အားလုံးပဲမင်္ဂလာပါခင်ဗျာအခွင့်လန်း TV YouTube Channel ကနေပြောင်းလဲကြိုဆိုလိုက်ပါရတယ်ဒီကနေ့မှာပြောပြပေးမယ့်အကြောင်းအရာကတော့ယခုတစ်ပတ်မှာခေါ်ယူနေတဲ့စျေးရောင်း marketing နဲ့ပတ်သက်တဲ့အလောက်ကံ့နေအကြောင်းပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ခင်မှာကျွန်တော်တို့ရဲ့အခွင့်လန်း TV YouTube Channel လေးကို Like and Subscribe လေးလောက်ပေးထားကြဖို့မမေ့ပါနဲ့အောင်ပထမအ우ဆုံးခေါ်ယူနေတာကတော့ Phone Class Bear ဘက်ဖြန့်ချီရေးမှာဖြစ်ပါတယ်ခေါ်ယူနေတဲ့ Position တွေကတော့စျေးချမ်းမှာ5ဦးနဲ့စျေးရောင်း delivery ချမ်းမှာ5ဦးလိုပဲဖြစ်ပါတယ် session နှစ်ခုလုံးအတွက်လိုအပ်တဲ့အခြေချင်းတွေကတော့ဆယ်တန်းအောင်ဒါမှမဟုတ်ဘွဲ့ရပြီးသူဖြစ်ပြီးတော့အကြောင်းကိစ္စကင်းရှင်းသူဖြစ်ရပါမယ်ကွန်ပျူတာအသုံးပြုနိုင်သူဖြစ်ရပါမယ်ရင်းကျေပြူငါရွက်ဆက်စံရေးကောင်းမှုပြည့်ပြည့်သူဖြစ်ရပါမယ်တင်သွင်းဖို့အတွက်အလွယ်လုပ်နိုင်သူဖြစ်ရပါမယ်အသက် session 125နှစ်အတွင်းရှိသူဖြစ်ရပါမယ်မိုဘိုင်းဖုန်းနဲ့ပတ်သက်သောလုပ်ငန်းအတွေ့အကြုံရှိသူဦးစားပေးစဉ်းစားပါမယ်လစာ3,800,000ယန်းနဲ့2,000,000အင်စင်တစ်အချိန်မှန်ကြီးရက်မှန်ကြီးနေလဲစားတို့ရရှိပါမယ် အထက်ပါယာတို့တွေအတွက်ထွင်ပြပေးပါမယ်ဂျုံကျိန်ကတော့မနက်9:00နာရီရက်နေ့ညနေ6:00နာရီအထိတပတ်တည်းရက်နာရပါမယ်။အိုဗာတိုင်းကျခန်းစားခွင့်ရှိပါမယ်။ဆက်သွယ်ရမယ့်လိပ်စာကတော့တိုက်ဆက်နှစ်အခန်း၄ဂန္ဓမာ6လမ်းယူစနာပလာဇာအနောက်ဘက်မင်္ဂလာတောင်ညွတ်မြုံနယ်ရန်ကုန်မြို့ပဲဖြစ်ပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့0969639 9011 9011ဖြစ်ပြီးတော့ဆက်သွယ်ရမယ် Gmail ကတော့ homeclad.gyn@gmail.com ဖြစ်ပါတယ်။လျှောက်ထားလိုသူတွေအနေနဲ့ youngjob.cbfon အခမဲ့ထုတ်ယူပြီးလူကိုယ်တိုင်ဖြစ်စေ Gmail Viber တို့တွင်စာရွက်စာတမ်းအပြည့်အစုံဖြင့်29ရက်8လ2023နောက်ဆုံးထားပြီးတော့လာရောက်လျှောက်ထားနိုင်ပါတယ်။ဒုတိယခေါ်ယူနေတာကတော့ senior marketing manager အားမှာတက်ဦးဖြစ်ပါတယ်။ senior marketing manager male female 1 post industry business plastic packaging job requirement and job information တဆန်ရ네ပယ်လုပ်ငန်းနဲ့ပတ်သက်တဲ့လုပ်ငန်းအတွေ့အကြုံအနည်းဆုံး2နှစ်ရှိရပါမယ်။တတ်မှတ်အရော target ပြည့်မီအောင်လှုပ်ဆောင်နိုင်ရပါမယ်။ဈေးကွက်ရှာဖွေရေးပိုင်းကျွမ်းကျင်ပြီးစကားပြောဆို၊တော်လက်ချက်ချသူနဲ့လူမှုပေါင်းသင်းဆက်ဆံရေးကောင်းမွန်သူဖြစ်ရပါမယ်။ marketing ပိုင်းနဲ့ပတ်သက်သည့် plan များရေးဆွဲ၍ account ထဲဖော်နိုင်ရပါမယ်။ရိုးသားကြိုးစားရပါမယ်။ customer များထံဖုန်းဖြင့်ဆက်သွယ်ခြင်း၊လူကိုယ်တိုင်တွားရောက်ဖို့လိုအပ်ပါကတွားရောက်တွေ့ဆုံခြင်း၊လုပ်ငန်းကုန်ပစ္စည်းများဝယ်ဆောင်မှုများကိုရှင်းပြပေးနိုင်ရပါမယ်။ပညာအရည်ချင်းပေါ်ရာဖြစ်ရပါမယ်။အတက်30%နဲ့55%ချဖြစ်ရပါမယ်။အဖွဲအစည်းနဲ့လောက်ကိုင်းတက်၍လုပ်ငန်းတာဝန်ကိုကြေပြွန်စွာထမ်းဆောင်နိုင်ရပါမယ်။ Problem Solving Skill ကောင်းမှုပြီး Customer Complaint များကိုဖြေရှင်းနိုင်ရပါမယ်။ Microsoft Office တုံးဆွဲတတ်ရပါမယ် Social Media Facebook Website အသုံးပြုတတ်ရပါမယ်ကားမောင်းတတ်ပြီးရင်မောင်းライစင်ရှိပါကထည့်သွင်းဖို့ပြပေးရပါမယ် Salary and Benefit Salary Camp Negotiation on Experience Job Location မင်္ဂလာတောင်ရန်ကုန် Off day Holiday Sunday and Public Holiday ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့09600324366ပဲဖြစ်ပါတယ် CV ပောင်းပေးပို့ရမယ့် Email လိပ်စာကတော့ diamondprintingmyanmar.hr@gmail.com ဖြစ်ပါတယ် နောက်ထပ်ခေါ်ယူနေတာကတော့ marketing staff ကြားနှစ်ဦးဖြစ်ပါတယ်။လိုအပ်တဲ့အရေးချင်းတွေကတော့အကြောင်းကိစ္စရှင်းရှင်းသူဖြစ်ပြီးတော့ marketing လုပ်ငန်းအထွေထွေရှိသူဦးစားပေးပါမယ်။အသက်20နှစ်25နှစ်အတွင်းဖြစ်ရပါမယ်။နေစဉ်ဈေးကွက်ဆင်းနိုင်သူဖြစ်ရပါမယ်။အလုံးမြွနယ်တွင်တာဝန်ထမ်းဆောင်နိုင်ရပါမယ်။စက်တွေရမယ်လိပ်စာကတော့အမှတ် SB 13အခန်း202အောင်ဇေယျကွန်โดတိတ်ပံလန်းအလုံးမြွနယ်ရန်ကုန်မြို့ပဲဖြစ်ပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့0900345369ဖြစ်ပါတယ်။ရှောက်ထားလူသူတွေအနေနဲ့ တပတ်အတွင်းလူကိုယ်တိုင်လာရောက်လျှောက်ထားနိုင်ပါ रे နောက်ထပ်ခေါ်ယူနေတာကတော့မနောမရ်မီဒီယာကုမ္ပဏီလေးမိတ္တမှာပဲဖြစ်ပါတယ်ခေါ်ယူနေတဲ့ position ကတော့ marketing consortium မှာဖြစ်ပါတယ် marketing consortium ကြားမှာနှစ်ဦးလိုအပ်တဲ့အခြေချင်းတွေကတော့ marketing နဲ့ပတ်သက်တဲ့လုပ်ငန်းအတွေ့အကြုံရှိသူဦးစားပေးပါမယ်လုပ်ငန်းလိုအပ်ချက်အရအပြင်းယုံများသူ marketing ဆင်းနိုင်ပြီး customer များအကွန်ထရက်ချုပ်ပေးနိုင်သူဖြစ်ရပါမယ်အပြောအဆိုချူတာပြီး marketing နဲ့ပတ်သက်တဲ့ကိစ္စအဝဝအား leadin လုပ်နိုင်သူဖြစ်ရပါမယ် ယူတာစ조사၍အတင်းဖွဲဖြင့်ပူပေါင်းလှောက်ဆောင်နိုင်သူဖြစ်ပြီးစကားပြောချို့တာရင်ကြည့်ရပါမယ်။လစဉ်တာကက်များပြည့်မြအောင်조사နိုင်သူဖြစ်ရပါမယ်။ရုပ်ရည်အတင်တင်ရှိရပါမယ်။ကွန်ပျူတာ basic တတ်ရပါမယ်။အသက်28နှစ်အောက်ဖြစ်ရပါမယ်။ရှားထားလူသူတွေအနေနဲ့ CP Phone အပြည့်စုံဖြင့်အမှတ်72မြင်းဆောင် B အောင်မြတ္တာလန်တောင်းဝင်မျိုးနဲ့တို့လူကိုယ်တိုင်ဒါမှမဟုတ် Viber ဖုန်းနံပါတ်396 6008176232တို့လာရောက်ပြဖို့ရှားထားနိုင်ပါရယ်။အသေးစိတ်သိရှိလိုပါကဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့ ตัญญา9988176 932တို့ဆက်သွဲမိမျက်နိုင်ပါ रे အခုလိုအဆုံးထိနားထောင်ကြည့်ရှုဖေးကြရတဲ့အခွင့်လန်း TV ရဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးအများကြီးတင်ပါ रे ခင်ဗျနောက်ထပ်ဗီဒီယိုအသစ်သစ်တွေတင်တဲ့ကာတွေးရှိရအောင်လို့ကျွန်တော်ရဲ့အခွင့်လန်း TV YouTube Channel လေးကို Like and Subscribe လေးလုပ်ပေးထားကြဖို့မမေ့ပါနဲ့အောင်အားလုံးကိုကျေးဇူးအများကြီးတင်ပါ रे ခင်ဗျနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်